Tin pian ne coffee yin nae ye swae saung mu. Sait tat pyo win twa si me ya da ne Nescafe ga. Aw ni mu ko tin tan yu saung la ro ma ba. Pan International ရဲ့လက်လက်နေတဲ့ Director ဘုတ်ဖော်ဝင်300တွဲရွေးချယ်မဲ့ပွဲကိုမကြာခင် Spain နိုင်ငံမှာပြုလုပ်တော့မှာပါ။ဒီပွဲကိုပန်မြန်မာအဖွဲ့ရဲ့ဥက္ကဋ္ဌမတိရာဆန်းချောင်း Director ဦးမျိုးမြင့်ငိမ့်နဲ့အတွင်းရင်မှုဦးစောဝေတို့ကတွားရောက်မှာဖြစ်ပြီးမတိရာဆန်းချောင်းကတော့ဝင်ရောက်အရွေးခံမှာဖြစ်ပါတယ်။ Pan International ရဲ့ Director ဘုတ်ဖော်ဝင်ဖြစ်ရွေးချယ်ခံရမယ်ဆိုရင်မြန်မာပြည်အတွက်ဘာတွေအကျိုးရှိလာမှာပါလဲ။မတိရာဆန်းချောင်းကတော့လွတ်လပ်စွာထုတ်ဖော်ရေးသားပြောဆိုခွင့်အတွက်ပိုပြီးထိရောက်မှုတွေရှိလာလိမ့်မယ်လို့ဆိုပါရယ်ဒရိုက်တာဘုတ်ထဲမှာပါဝင်လာနိုင်တယ်ဆိုတဲ့ဘန်စင်တာကလည်းတမိုင်းတစ်ချောင်းမှာအင်မတန်နည်းနေတယ်အဲ့အတွက်ကြောင့်မို့လဲကျွန်မကဒီဘန်အင်တာနက်ရှင်နယ်ကြီးတစ်ခုလုံးမှာ Southeast Asia အသံလေးတစ်ခုတော့ပါခြင်းတယ်နောက်တစ်ခုကဒီနှစ်တိုင်းနှစ်တိုင်း Annual Conference နှစ်ပတ်လည်ညီလာခံနေမှာဆိုရင်ကျင်းကြနေတဲ့ဆာရေးဆရာတယောက်ယောက်ကိုကွန်ပျူတာအနေနဲ့သူမရှိပေမဲ့သူ့အတွက်ခုံနေရအလုတ်ကလေးကိုအမြဲတမ်းထားထားပြီးတော့ဗောနော်ကွန်ပျူတာဆိုတော့တစ်ချိန်ကကျွန်မခုံနေရအလုတ်ကလေးမှာရှိခဲ့တဲ့တယောက်ဗောနော်ဒီလိုပဲကျွန်မတို့ဒရိုက်တာဘုတ်အဖွဲ့ဝင်ဖြစ်တဲ့ဆရာဦးမျိုးမြင့်ငိမ့်ဗောနော်သူကတော့ပထမဦးဆုံးကွန်ပျူခံရတဲ့အထက်မှာပါတာဗော1990ခုနှစ်ကဗောနော်သူနဲ့ဆရာမင်းလူဗောအဲ့လိုဖြစ်ခဲ့တဲ့ဟာမျိုးဆိုတော့ကျွန်မစိတ်ထဲမှာ Pan International ရဲ့ကြောင်ကြာမှုဂရုစိုက်မှုကိုရတဲ့သူတယောက်ဟာအဖွဲ့နဲ့ဗောနော်အလုတ်လုတ်ရရင်ပို့ပြီးတော့ထိရောက်နိုင်တယ်နောက်မှာလဲဆင်လာလေးတစ်ခုဖြစ်ချင်တယ်ပေါ့အဲ့အတွက်လဲကျွန်မဝင်ပြီးတော့ရွေးကောက်ခံမှုဆုံးဖြတ်တယ်ပေါ့ဒါပဲပြင်ဆင်ထားတာပေါ့နော် Pan International အဖွဲ့ဟာ1922ခုနှစ်ကလေးကလွတ်လပ်စွာရေးသားပြောဆိုခွင့်အတွက်စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးပန်မြန်မာကတော့2013ခုနှစ်မှာစတင်ဖွဲ့စည်းခဲ့တာပါ၃နှစ်အတွင်းမြို့နယ်အသီးသီးမှာရတအစုံစံစာပေဆွေးနွေးပွဲတွေနဲ့ဘာသာပြန်အလုပ်ရုံဆွေးနွေးပွဲတွေလည်းပြုလုပ်ခဲ့ပါတယ်မြန်မာပြည်အနေနဲ့ Pan International မှာပထမဆုံးဂုဏ်ပြုခံရသူတွေကတော့ကွယ်လွန်သွားပြီဖြစ်တဲ့စာရေးဆရာမင်းလူနဲ့လက်ရှိပန်မြန်မာရဲ့ဒရိုက်တာဘုတ်ဖွဲ့ဝင်ဦးမျိုးမြင့်ငိမ့်တို့ပဲဖြစ်ပါတယ်ဒီဆွေးနွေးပွဲကနေတဆင့်သတင်းရယူပိုင်ခွင့်ခက်ခဲတွေနဲ့ပတ်သက်ပြီးနိုင်ငံတကာအတွေ့အကြုံတွေကိုတည်ဆောင်လာမယ်လို့လည်းဦးမျိုးမြင့်ငိမ့်ကပြောပါတယ် Pan International Congress ကိုတက်တဲ့ခါမှာကျွန်တော်တို့လက်ရှိပြည်တွင်းမှာကြုံတွေ့နေရတယ်ပေါ့နော်သတင်းရယူပိုင်ခွင့်အခက်ခဲတွေကျွန်တော်တို့ရှိတယ်ကျွန်တော်တို့သတင်းတွေပြပြပေါ်ကကျွန်တော်တို့မရတဲ့ဟာတွေပေါ့နော်ဒီလိုကြုံတွေ့နေတာတခြားနိုင်ငံတွေမှာပဲအဲ့ဒါမျိုးကြုံတွေ့လဲသူတို့ဘယ်လိုဖြစ်ရှင်းတယ်လဲဆိုတော့ကျွန်တော်တို့ရှိရလေ့လာပါပါဒီလိုကိစ္စတွေကိုဒီမိုကရေစီနိုင်ငံတွေမှာဘယ်လိုလုပ်တယ်လဲဆိုတော့ဥပမာဆိုတော့ဗတင်းကကျွန်တော်တို့ကသတ်မေးမှမဟုတ်ဘူးသူတို့ကသတင်းအမြဲထုတ်ပြန်နေရမှာချိန်မြေနိုင်ငံရဲ့ဝန်ကြီးဌာနကပဲထုတ်ပြန်ရမှာဟုတ်လား27ရာစုပင်လုံညီလာခံကနေပြီးတော့ရလာတဲ့ရက်လက်တွေကျွန်တော်တို့တွေကဒီအချိန်မှာတော့မီဒီယာကိုတောက်လျှောက် TV ကနေဖတ်ထုတ်ပြန်နေတဲ့သတင်းကျွန်တော်ရှိလို့ရအဲ့ဒါမျိုးဖြစ်ရမယ် transparency ပေါ့နော်ငါတို့ပြောမှသတင်းရမယ်ဆိုတော့မဟုတ်ဘူးငါတို့သိကြလို့ရှိရင်ပြည်သူလူထုကသိကြလို့ရှိရင်ဝန်ကြီးဌာနကအဲ့တဲ့တွေပေးကိုပေးရမယ်အဲ့ဒါမှ right way ကိုပြောချင်တာလေပြောရစီလို့ရှိလို့ကျွန်တော်တို့ကသွားမေးမှမဟုတ်ဘူးသတင်းဌာနဒီကိုသတင်းတွေထုတ်ပြန်ပေးနေရမှာဖြစ်တယ်နော် right way ကိုမှမရှိဆိုတော့ပါလဲဆိုတော့သက်ဆိုင်တာဝန်ရှိတဲ့ပုဂ္ဂိုလ်များသိချာသိစေချင်တယ်အဲ့အဲ့ဒါလေးကျွန်တော်ပြောချင်ပါတယ်